ဇလန်တွေကကျွန်တော်ဇလန်ကကျွန်တော်ဇလန်ပေါ့နော်ဇန်ညုံကတခြားဇန်ညုံဆရာတွေနဲ့ပေါင်းပြီးတော့ရေးထားတာပေါ့နော်ဇလန်ပြီးတော့ဟိုရုပ်ဆောင်တွေကလည်းထူးထူးခြားခြားကျွန်တော်ဂီတာသမားအများဆုံးပါတယ်ပေါ့နော်အဲရုပ်ရှင်ဘက်ကတော့ကိုပွေးရှိမယ်ကိုခင်လိုင်းကြီးတို့ရှိမယ်ဒီလောက်ပဲကျွန်တော်အလုံးကကျွန်တော်ဂီတာသမားရန်ရောင်လွမ်းပိုင်းမိုးမိုးရဲလေးချိုကာကျွန်တော်တို့လည်းပါတယ်ပေါ့နော်အဲ့တော့ဂီတာသမားအများစုပါတယ်ရုပ်ရှင်ကားကြီးပါအလုံးပြီးပါပြီကျွန်တော်ယုံတင်ရမလားယုံတင်ပြက်မလားဇလန်တွေပဲလုပ်ဖြစ်မလားဆိုတော့စဉ်းစားနေဦးမယ်ပေါ့နော်ဟုတ်ဇလန်တွေကကျွန်တော်ဇလန်ကကျွန်တော်ဇလန်ပေါ့နော်ဇန်ညုံကတခြားဇန်ညုံဆရာတွေနဲ့ပေါင်းပြီးတော့ရေးထားတာပေါ့နော်ဇလန်ပြီးတော့ဟိုရုပ်ဆောင်တွေကလည်းထူးထူးခြားခြားကျွန်တော်ဂီတာသမားအများဆုံးပါတယ်ပေါ့နော်ရုပ်ရှင်ဘက်ကတော့ကိုပွေးရှိမယ်ကိုခင်လိုင်းကြီးတို့ရှိမယ်ဒီလောက်ပဲကျွန်တော်အလုံးကကျွန်တော်ဂီတာသမားရန်ရောင်လွမ်းပိုင်းမိုးမိုးရဲလေးချိုကာကျွန်တော်တို့လည်းပါတယ်ပေါ့နော်အဲ့တော့ဂီတာသမားအများစုပါတယ်ရုပ်ရှင်ကားကြီးပါဟိုအရင်ကြီးတော့ကောင်းမယ်လို့မျှော်လင့်မထားပါနဲ့ဆိုတော့ကျွန်တော်ကစူးစမ်းကြအောင်နော်ဂီတာသမားရဲ့ဆိုတော့စူးစမ်းရတယ်ကျွန်တော်ဆိုလဲဒါပြုတ်ဆောင်တယ်မလို့တယ်ဒါပေမဲ့စူးစမ်းပြီးလုပ်ထားတယ်တနေ့လူတွေလည်းဂီတာသမားရဲ့အားလုံးဝိုင်းစူးစမ်းထားကြတယ်ကားလေးတကားပါခင်ဗျာအဲ့တော့ဖက်လိုက်ရင်လည်းအားပေးပါအောင်ကြိုက်တဲ့ကြိုက်မှချင်းနေပါကျွန်တော်သချင်းနေတဲ့အများကြီးပါတယ်တခြားသချင်းသစ်တွေလည်းအများကြီးပါတယ်စကားကြီးတကားပါနော်ဟုတ်ချစ်ချစ်ပါတယောက်ယောက်တက်လာဖို့ကြအဲ့ဒါတော်တော်ကြာပါပြီကျွန်တော်ရောသမားနဲ့လက်ဖက်တက်တုံးကမမျော်လင့်မနဲ့ကျွန်တော်တို့တော့မသိပါဘူးအဲ့တော့အင်တာဗျူးပါအဲ့လူကြီးလူကောင်းတုံးယောက်ကိုတော့သူတို့မေးပြီးတော့တော်တော်ဗျူဟာကြီးအင်တာဗျူးတက်လာမှကိုကသိရအောင်နော်ဟာငါဗေရှင်ဗျူဟာမှတော့မသိလားဆိုတော့အခုလည်းပြန်ပြီးတော့အားလေးကပေါက်နေရောအဲ့တော့လည်းကြည့်ရှုသူတန်းချီသွားပါဘောနော်ဝမ်မီလီယံကိုခဏလေးနဲ့ကြော်သွားတဲ့အင်တာဗျူးလေးပါအခုကပြန်ပေါက်တယ်တစ်တော့မှစပေါက်တာထင်တယ်တစ်တော့မှအရင်ပြန်တာပြန်ပြီးမှ Facebook ကိုရောက်လာဟုတ်ဒီကောင်ကတော့မပြောရသေးဘူးနော်ဒါပေမဲ့လောလောဆယ်ကသူကကြည်နေပြီစောက်ကြည်နေပြီဆိုတော့ဒါဖေးဒူးလို့နေမှာပါပန်းတီးကသူကငယ်ငယ်လေးရဲ့အင်တာဗျူးเนี่ยမမက်ရအဲကျွန်တော်တို့တူတော်ငယ်ပါသေးရအဲ့တော့ပေါ်ပူလာဂျန်နယ်ကရဲရဲဖုန်းဆက်တယ်သူ့အင်တာဗျူးကျင်လို့ဆိုတော့ကျွန်တော်ကမရှိဘူးခင်ဗျာကျွန်တော်ကအပြင်ရောက်နေတော့ရတယ်သူဖြေလိုက်မယ်ဆိုပြီးဖုန်းပြန်ဆက်တယ်သူတရားတော့ဖြေအဲ့ဒီကဒီကောင်စားကိုကျွန်တော်သိအောင်အဲ့ဒါသူဘယ်တော့မှမရှိလို့ကျွန်တော်လည်း3-4နှစ်သားလောက်ပဲရှိဦးမယ်သူဖြေပြီးတော့သူ့ရုပ်တွေသူပြပြီးတော့ပြီးသွားတော့ကျွန်တော်ပြန်လာအင်တာဗျူးပြီးနေပြီအဲ့ဒီကဒီကောင်စားကမသေးဘူးကောနော်အခုအဲ့ဒါဆိုရင်ဒီဟာဆိုရင်သူကဒါခန္ဓာနည်းရှင်းနေတော့ကဖြေတိုင်းအင်တာဗျူးပေါ့နော်ပို့ပြီးတော့ဇာပြင်းလာပေါ့အခုလဲသူနိုင်ငံခြားမှာကြောင်းတက်နေပါတယ်ဟောပေါ့အဆင်ပြေတော့ပြန်လာရင်မီဒီယာနဲ့တွေ့မှာပဲဒီကောင်အဲ့ကြမှာမေးကြည့်ကြပါဦးပြောတော့ဦးပြကျွန်တော်တို့ကတော့ဟိုပေါ့နော်ကလေးတွေဟိုဟွာလုတ်ဖို့တော့မရှိပါဘူးသူတို့စိတ်တန်းညပြန်တန်းခွင့်ပေးမှာပါဘာလို့ကိုလဲကိုစိတ်တန်းညကိုလုတ်ခဲ့ရပါလေကိုမိမစကားလဲတကားမှနားမထောင်ခဲ့ဘူးသူကြလဲကျွန်တော်နားထောင်မယ်လို့ကျွန်တော်မျှော်လင့်မထားတော့သူစိတ်ကြိုက်နေပါသေးသူစူးစမ်းသလောက်ကွာနောက်ကပံမိုးပြီးမယ်ဒီလောက်ပဲစဉ်းစားထားပါဘူးကွာနည်းနည်းကြီးလာမှာသူကငယ်အေးပါဒီကောင်ကသူကြီးရတာကရှင်းပြောရင်ဟိုကတော်တော် view ကများတာပေါ့မမျော်လင့်လောက်အောင်အဲ့ interview တက်စတဲ့ခရင်ကတော့တကယ်အဲ့ interview စတဲ့ခရင်ကတော့တော်တော် interview က view အရင်များပြီးတော့တော်တော်လေးကိုပိတ်သက်ကြပြန့်ခဲ့တာပေါ့နော်အခုတစ်ခေါက်ထပ်ပြီးတော့ပြန့်လာရဆိုတော့လေပြီးတော့သူတရှင်လေးလည်းရှိရမမဝဝထထကဆိုလေခလေးတော်တော်စော့ကြတယ်အဲ့ဆိုလေသူ့ကိုလာလာပြီးတော့ message ပို့ရစသဖြင့်ပေါ့နော်ဆိုတော့ဝင်လာပါတယ်သူတို့ပညာဆက်လို့ရှင်နေဆိုတော့ကျွန်တော်ဘက်ကပံမိုးပြီးတော့အစ်မပါဟုတ်သူကကြောင်းတက်နေတော့မှာပဲကြောင်းတက်တော့ဆိုတော့သူ9တန်း6တန်းပါနော်လူပြည်မှာပိုင်းနေရတော့မပြောတော့ဘူးပေါ့နော်သူဝါသနာပါတာပါခင်ဗျဟုတ်ကဲ့ပါလောလောဆယ်ကကျွန်တော်အပြင်စီးပွားရေးပဲပေါ့နော်အင်ချမ်ပြည်ကျိုးစားလို့တဲ့ဆက်လို့ရေးခိစားတယ်တွဲလို့တယ်ဒါပဲဆက်လုပ်နေသေးတာကျွန်တော်ကတော့ပြုတ်မှုရှိပါဘူးမီးမှန်ရင်တော့ထွက်မယ်ထင်တယ်မီးဟာပြတ်နေတော့ဘလို့မှမူသွင်းလို့လည်းမရဘူးပူအိုက်ပြီးတော့ဘလုံးမတချင်းရေဖို့မစဉ်းစားဒီအဖို့ငါဘလို့ဖြေပြအောင်လည်းပဲစဉ်းစားနေနေဟိုဘာမှမလုံးနိုင်ဟိုတချင်းလည်းမစဉ်းစားနိုင်ဟိုပြီးလာမှပုံစံတော့နည်းနည်းယူကြဆိုတော့လည်းခေါင်းအေးနဲ့စဉ်းစားရလေရှော့ကိုကမီးမလာတော့တော်တော်လေးဒုက္ခရောက်တော့ကျွန်တော်လည်းဒီတော့တချမ်းမှာကျွန်တော်တို့မြန်မာရိုးကတချင်းတွေဟိုပေါ့နော်ပြန်ဖွင့်လို့ရရမယ်ဆက်ပြီးအဲ့လိုအတွေးခေါ်လေးလည်းရှိတော့ရှိခဲ့ရဒါပေမဲ့ဟိုပေါ့ဟိုတမင်သီးယူရတော့မဟုတ်ပါဘူးတိုက်တိုက်စဉ်းစားဖြစ်သွားတာပေါ့အာဒီကြမ်းမှာကိုတစင်းရအောက်ကြီးဖွင့်မယ်လို့လဲစထွက်ခဲ့တယ်မမျော်လင့်ပါဒါလွန်ခဲ့သောနှစ်ပေါင်းကျွန်တော်က2006ခုနှစ်ကထွက်ခဲ့ရလေဘယ်လောက်ကြာနေလဲ10နှစ်ကျော်နေနော်10နှစ်15နှစ်ရှိနေပြီဒါပေမဲ့ကုသင်းဒီကိုစိုင်းတန်းကိုတရံကြအောင်လို့ဆိုဖွင့်ရတယ်တွေ့ရတယ်ပြောပါတယ်ဟိုကျွန်တော်မြန်မာတွေနည်းနည်းလဲဟိုပေါ့ဒီဘယ်လိုပြောမလဲကိုဂျိုးရတန်စင်နဲ့အခုလို့ဟိုပေါ့နော်ဟိုရောထိုင်းဟာတွေကိုခုချိန်ထိအားပေးနေကြတယ်ဆိုတော့လဲကျေးဇူးတက်တင်တယ်ကိုလည်းဝင်တာပါ